평이 바른 집에 통금 반억 배야 안 내. 평이 바자이 대수라. အဲ့ဒီမှာဥထုတ်တော့လို့ပြောရ။မြန်မာရှိကြရနော်။ဟုတ်လား။ရှိရင်ရှိမှာပါလေ။ဟုတ်တယ်မမ။ငါမရချစ်စီဘူးရဲ့။တကူဝဲကျွန်တော်တကယ်တမ်းကြာကောင်းတည်ခြင်းနဲ့ဆန္ဒလေးရှိမှတော့ကျွန်တော်ထင်ပါတယ်။ဘာလို့လဲဆိုတော့ဒီမိန်ကလေးတွေဒီလိုရုပ်ရှင်ရှင်နဲ့တွေ့လို့ရှိရင်အဲ့လိုလိုလေးတွေပါမသွားဘူးနဲ့။ဒါတို့ကအဲ့လိုကအချစ်ပေါ်မှာစိတ်ကူတအားမကစားဘူးပေါ့နော်။ အဲမေကလီရမာနာနဲ့ကာယန်ထားရတယ်ဆိုတော့အဲ့ထက်မှအီတီတပြည့်ဆိုတာကိုခုံကျွန်တော်ချက်ဝေကြီးတွေပါပြုပြင်ထားတာကိုတွေ့ရတယ်အတွက်ဂုချက်ချင်းထောင်ချပြည့်လို့ရပါအလှည့်ကြရင်တော့မလွယ်စတဲ့ပေါ့ဘီမိမတွေကိုညင်းစေတဲ့ကောင်ဘုံကပ်တင်ညာပေးမလို့ကြာစီဆိုလေးတို့ရှင်တို့အလိုပေးပြတာအဲ့လိုမျိုးမြန်မာရှိလားလို့ကျွန်တော်ရိတ်တော့မေးရှိတယ်တဲ့ဒါတွေအပြည့်ရလို့ပြောလို့မရပါဘူးတာ
ရပြီ။ဒီကရတာအလုပ်သမားတွေကိုသူကအလိုဟိုပြပတတာဆက်ဆံတယ်ပြီးတော့အဲ့လိုမျိုးပေါ့ဟိုသူ့ရှေ့မှာရှုပ်ရှုပ်ရှက်ရှက်တွေမကြိုက်ဘူးပေါ့နော်သူအတူသူ့ကရတာကိုအဖအစာပိုင်းကတော့သူ့ကရတာကိုပြရတာပေါ့နော်သူအနေတီတယ်ပေါ့အနေတီတယ်အဲအလုပ်သမားတွေပေါ့လေအဲပြပတတာဆက်ဆံတယ်အခွင့်အရေးမပေးအခွင့်အရေးပြီးလက်ကကောင်းပြီးတယ်ကျွန်တဲ့အခွင့်အရေးအလုပ်ပေါ်မှာအခွင့်အရေးလာယူကြပါတယ်သူလုံးဝလက်မခံဘူးအဲ့ဒီဒီစီစားလုပ်တဲ့လူပေါ့အဲ့အဲ့လို character မျိုးတွေကသူကပြချင်တော့သူကဒါမျိုးတွေအကုန်ပြတာပဲပြီးတော့နောက်ပိုင်းမှာလည်းအဲ့လိုပေါ့အိမ်မှာဆိုလို့ရှိရင်လည်းဘေးကလူရှုပ်ရှုပ်မဆိုင်ဘူးလို့ဘာလို့ညာတို့ပြောတာလေရှိကြပါလေအဲ့သူတို့ရှိမှမြေတိနောက်မနေနဲ့တို့ဘာလို့အဲ့အဲ့လိုပဲအကုန်တော့ကြောက်တော့အမှန်တော့ဒီဇက်ကောင်တခုပေါ့အဘီနော်ဟိုဝေစားတွေကသူစင်သူသားနေတာချက်ကျွေးရမယ်အဲ့လိုမျိုးတွေဇလေးတွေပို့ထားပြီးတာပေါ့နော်ဒီကအပျော်လေးနေပေါ့နော်ဒါဒီဥဒုံတောက်ဆိုတဲ့လူရဲ့ဒီဘုံထဲမှာသွားဝင်လာဖို့စိတ်နေစိတ်ထားတွေအကုန်လုံးသူကပြက်ပြက်တာလားအဲ့လိုပြက်ပြက်တာလားအဲ့လိုတင်းပါလို့ချင်တယ်ဘုံကဘာလုပ်ပေးရမလဲဘီဘာကြိုက်တယ်ဆိုလားအပြင်မှာဥထုတောက်လို့လူမျိုးတွေကအများကြီးရှိကြတယ်နော်ဟုတ်လားชื่อจริงชื่อมาบ่เลยโอเคป่ะเออทีโหเมนคลีเตียกูบ่เลยดาแมนย้ามานี่ล่ะแต่แกตะเถิงจ้ะบ่เนาะดาคอมมิไปชินเนี่ยดาโลงไลฟ์สกีเตียกนี่แหละดีชาติกมานี่เตียกกูดูดาโหอปวยอลุซั่วซ่าเลยบ่ตะเบียเลยบ่ไอ้ลูกอคันนี้กะดีเลยอะกูดาปี้ดาจ่ายดาผิดตัวแล้วไอ้ห่านี่กูยาลีโหย้ายท้าดาแล้วจนเราปี้ดานี่จี้กวนยาแกล่ะไม่อยากอูสินะดีซะตัวละบ่ดีดีစတော့ကိုဘယ်လိုဆွဲစားရဆိုတဲ့ဟာမျိုးပေါ့နော်အဲဟိုကုလီကူမာလို့တဲ့ဟာပျော်ပကြီးလို့တဲ့ဟာမျိုးပေါ့နော်အဲစပြိုးတဲ့ဟာမျိုးအဲ့မျိုးကြီးရေထားလို့ကြည့်ကမရဘူးထင်းတယ်ထင်းတယ်ဆိုကျွန်တော်နည်းနည်းမေ့နေပြီဗျဟုတ်ပါပါမေ့ကြားထဲမှာနှစ်ကားလောက်ရေထားတော့မေ့ပါဘူးအာကုကြည့်ရတော့ဆိုလို့ရှိခုံခုံသွားတော့တွေ့ရတယ်ဒီဥမာဟိုဘေးစင်ကဘတ်တပ်ထဲမှာယူချီချိုးနေခါဆိုခုံသွားတာမျိုးကြီးနော်အဲ့ထွေလာမှာပါနေတော့ထွေလာလေးတော့ဖဖတ်တော့ပါနေတော့ပြောအော်ဒါလည်းတဲမှာရှိတယ်အောင်မလားမရှိဘူးပြည့်နေတော့ပြတော့ပြတင်တာပေါ့နော်နည်းနည်းပါတော့အဲ့လောက်ကြီးအဲပါပါလေးကလီထုတ်လိုက်တိုင်းကျတော့သိတ်သိတ်တော့မကောင်းဘာလို့ဒါရီကချိတ်ထားပြီးသားချိတ်ထားပြီးသားဆိုတော့နည်းနည်းပါပါတော့ပြတော့ပြတင်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပါပီပီပီဆိုစကားဟောလာမယ်ပေါ့နော်အဲဒါသူတမီးလေးလုပ်တဲ့ဒီတင်းတဲ့ဘူတို့ရတနာဘူတို့သင်းသူမျိုးတော့လည်းပီပီပဲခေါ်တာပြင်ပါလေ။ဟော။သူကလို့စားဘူးကမလေးစားလို့ရှိပတ်စံတောင်းပြီးဟိုတော့မပြီးတာလေသူက။အဲ့ဒါက treatment လုပ်ထားတာ။ဒါပေမဲ့အခုတော့ဆော်လေးတူရှင်သူကလို့ပီပီတာ။အဲ့လိုမျိုးပြင်မှာရှိလားလို့ကျွန်တော်ရိတ်တော့မေးရှိတယ်တဲ့။ရှိမှာပေါ့ရှိမှာပေါ့။အဲဒါဟိုနေတာများတာပဲရှိရင်ရှိမှာပေါ်တင်ဖြစ်တာလည်းမဖြစ်တာပဲရှိရှိမှာရှိမှာပါ။ကျေးဇူးတော့ကိုယ်လည်းပဲပြီးပြီလားတပည့်နေပြီခဲ့ပါဘောနော်တမျိုးတွေပေါ့အဲ့လိုမျိုးရှိကြမှာပေါ့ဒ
ဒါတွေအပြည့်ရလို့ပြောလို့မရပါဘူး။ဒါ तू စိတ်ထွက်ပေါက်တခုပဲ။ तू ရဲ့လိုလက်ခွင့်တခုပဲ။ဟုတ်တယ်မလား။ဒါကျွန်တော်ဆိုတော့ပြုတ်မြင်လို့ဟုတ်လား။ဟိုဟာတော့ဘယ်လိုဒါလေဟိုအပြည့်မှာအဲ့လိုလေဒါဟိုရုပ်ရှင်ရေချမ်းပါညာဒီလိုလိုလက်လက်လက်နေတဲ့လူတွေလည်းရှိရအောင်။သူတို့အတွက်ကိုယ်ကလမ်းကြောင်းလေးဖြင့်စလေးပြလိုက်ဒီလိုများဖြစ်သွားမှာမသိဘူးနော်။အဲ့လိုကျွန်တော်တော့အဲ့လိုမမြင်ပါဘူး။ယူစီရေချမ်းနေကကိုတည်းဆိုတဲ့ဒီကာရက်တာဆိုတဲ့လူလည်းအများကြီးရှိရင်ရှိကောင်းရှိနိုင်တာပဲလူလောကရမပြောနိုင်ဘူးတခုပဲကျွန်တော်တကယ်တော့ရကောင်းတည်ခြင်းနဲ့ဆန္ဒလေးရှိမှလို့ကျွန်တော်ထင်ပါတယ်ဘာလို့လဲဆိုတော့ဒီမိန်းကလေးဒီလိုယူစီရေချမ်းနေတွေ့လို့ရှိရင်အဲ့လိုလိုလိုလေးတွေပါမသွားဘူးနဲ့နောက်တစ်ခုကအဲ့လိုပေါ့အချစ်ပေါ်မှာစိတ်ကတအားမကစားဘူးပေါ့နော်အဲမိန်းကလေးတွေကမာနနဲ့ကာရန်ထားရတယ်ဆိုတော့အဲ့ထက်မှအီးတီတယ်ပြောဆိုတာကိုခုကျွန်တော်ကြိုက်မိန်းကလေးတွေရန်စီပေါ်ပေါ်လို့လို့မဒီပါနဲ့မင်းကြီးတွေမင်းကြီးတွေရဲ့တိခါမာနနဲ့ကာယံထားရတယ်ဆိုသိမှန်မလားဟုတ်ကဲ့ပါနော်မာနကျိုးတာနဲ့ကိုယ်အပေါ်သားဖြစ်သွားပြီအဲ့လိုမျိုးပေါ့နော်